အားလုံးမင်္ဂလာပါဒီဗီဒီယိုလေးမှာကျွန်တော်တို့ဗာလေးရိုက်ပြမယ်ဆိုရင်ဇယားပါလေးလေ့ကျင့်ခန်းလေးတစ်ခုကျွန်တော်တို့ရိုက်မယ်ပေါ့နော်ဆိုတော့အရင်ဆုံးအနေနဲ့ကျွန်တော်တို့ကစာရွက်လေးကိုလိုအပ်တယ်လို့ပြင်မယ်ပေါ့ဆိုတော့လေးယောက်ထဲကိုကျွန်တော်တို့သွားမယ်စာရွက် size ကကျွန်တော်တို့ A4 လေးရိုက်မယ်ဆိုရင် A4 လေးကျွန်တော်တို့ရွေးလိုက်မယ်ပြီးတော့နော်ဒီ margin ဆိုတဲ့နေရာလေးကျွန်တော်တစ်ချက် custom margin သွားမယ်နော်အဲ့တော့အဲ့နေရာမှာကျွန်တော်တို့ကဒီ top တန်ဖိုးကိုကျွန်တော်တို့ 0.5 ယူမယ် bottom တန်ဖိုးလည်း 0.5 ယူမယ်ပေါ့ပြီးတော့နော် left tempo 1.5 ရယ် right tempo 0.5 ဆိုတော့အဲ့နေရာမှာ top tempo က 0.5 များတယ်ဆိုရင်ကျွန်တော်တို့ short လို့ရနော် 0.75 လောက်ဒီ bottom လည်း 0.75 လောက်ထားလို့ရတယ်ပေါ့ဒါတော့ကိုယ့်ရဲ့ရိုက်တဲ့စာပေါ်မှာမူတည်ပြီးတော့ကိုယ်အဆင်ပြေသလိုထားပါဗျဒါရပြီဆိုတော့ကျွန်တော်တို့ okay လေးနေမယ်ဒါကကျွန်တော်တို့စာရွက်ကိုလိုအပ်တယ်လို့ပြင်လိုက်တဲ့အပိုင်းပေါ့နော်ပြီးသွားပြီဆိုရင်ကျွန်တော်ဒီ home ထဲကိုပြန်လာမယ်စလုံးမျိုးအစားပေါ့နော်စလုံးမျိုးအစားလေးတစ်ချက်ကျွန်တော်တို့ရွေးရမယ်အဲ့တော့ကိုကပြည်ထောင်စု font နဲ့ရိုက်တယ်ဆိုရင်ပြည်ထောင်စု font ရွေးပေါ့နော်ဒီမှာကျတော့ကျွန်တော် W အုပ်စုနဲ့ရိုက်ပြမယ်ဆိုတော့ကြောင့်ကျွန်တော်ဒီမှာ W 02နဲ့ကျွန်တော်ရိုက်မယ်ပေါ့နော် size ကိုတော့ကျွန်တော်ဒီမှာဘယ်လောက်နဲ့ရိုက်မလဲဆိုရင် size ကိုကျွန်တော်ဒီမှာခေါင်းစဉ်ဖြစ်တဲ့အတွက်ပေါ့နော် size နည်းနည်းကြီးအောင်ကျွန်တော်ရိုက်လိုက်မယ်ဥမာ22လောက်ကျွန်တော်ရိုက်လိုက်မယ်ပေါ့အဲ့တော့စာကိုအလေကနေကျွန်တော်ရိုက်မယ်ဆိုရင်ဒီမှာ center လေးကျွန်တော်တို့ချက်ယူလိုက်မယ်အဲ့ဆိုရင်ကျွန်တော်တို့ဒီစာရွက်ကလေးကိုနည်းနည်းလေးချဲ့လိုက်မယ်နော်โอเคဒီနေရာမှာကျွန်တော်စပြီးတော့ရိုက်ပြီးလို့ရပြီအဲ့တော့အဲ့နေရာမှာကျွန်တော်တာဝန်ဘောက်ကထဆင်တူပေါ့နော်စတုထတန်းရေးချင်တာဆိုတော့အဲ့နေရာမှာဒီစတုထတန်းကိုရေးထဆင်တူကိုကျွန်တော်ကဒီ order key နဲ့တွဲရိုက်ပြီးရမှာပေါ့နော် order key နဲ့တွဲရိုက်တဲ့ကဏ္ဍတွေကိုသိရဆိုရင်ရိုက်ထည့်လိုက်ပေါ့တကယ်လို့မသိဘူးကိုယ်မှလည်းစာရွက်မရှိဘူးဆိုရင်ဘယ်နေရာသွားရှာလို့ရတယ်ဆိုတာပြောပြပေးမယ်ဆိုတော့အဲ့ဒါကိုကျွန်တော်ဘယ်ထဲသွားမလဲဆို insert ထဲသွားမယ်ပြီးတော့ဒီနောက်မှာ symbol ဆိုတာရှိမယ်ဒီအောက်က more symbol လေးတစ်ချက်နေမယ်ဒီနေရာမှာခုနကကျွန်တော်တို့ဒီမှာရွေးခဲ့တာက W02 ဖြစ်တဲ့အတွက်ဒီ symbol နဲ့ကျွန်တော်တို့စာသွားရွေးတဲ့အခါကျရင်လည်း W02 ပေါ့နော်သူတူတဲ့ font ပဲဖြစ်နေရမယ်ဆိုတော့ဒီနေရာမှာကျွန်တော်တို့က W02 ဆိုတော့ရိုက်ထည့်ပြီးအနောက်ခောက်လိုက်ပါဗျာဒါဆိုရင်ဒီထဲကိုဒါ W02 ပေါ်လာမယ်ဒီအောက်ကစာတွေကလည်းဒါ W02 စာတွေပေါ့နော်အကယ်၍ကိုကဒီနေရာမှာတခြား font တစ်ခုပေါ့နော် win နဲ့ရိုက်တယ်ဆိုရင်လည်း win ဘယ် win ပေါ့နော် win researcher တို့ win in တို့စသဖြင့်ပေါ့နော်အဲ့လိုမျိုးကျွန်တော်ရွေးပြီးတော့ရိုက်လို့ရတယ်အဲ့တော့ဒါပြည်တော်စု font နဲ့ရိုက်တဲ့လူများကျတော့ဒီ order key နဲ့တွဲရိုက်ဆရာမလို့လေသူသက်ဆိုင်ရာ key လေးကိုသူကရိုက်ပေးတဲ့ရတယ်ပေါ့နော်ဒါတစ်မျိုးတော့ရှိတာပေါ့ font မတူတဲ့အတွက်ဆိုတော့ဒီနေရာမှာကျွန်တော်တို့က text စင်လေးရေးခြင်းတယ်ပေါ့နော်ဒါဆိုရင် text စင်လေးကျွန်တော်တို့ရှာလိုက်မယ်အဲ့တော့ကိုကအဲ့လိုချင်တဲ့စလုံးလေးတွေ့ပြီဆိုရင်နှစ်ချက်ခောက်လိုက်မယ်ပေါ့နော် double click လေးလုပ်လိုက်မယ်ဒါမှမဟုတ်ရင်ကျွန်တော်တို့တစ်ချက်နှိပ်ပြီးတော့ဒီအောက်က insert ကိုနှိပ်လို့လည်းရတယ်ဗျဒါဆိုရင်ဒီမှာရွေးထားတဲ့စလုံးလေးကဒီထဲကိုရောက်လာတော့တွေ့ရမယ်โอเคပြီးတော့ရင်တော့သူကခွင်းဆောက်ခွင်းပေးလေးနဲ့အင်္ဂလိပ်စာလေးကျွန်တော်ရေးမယ်ပေါ့နော်ဒါကြောင့်ဒီခွင်းဆောက်ခွင်းပေးလေးကိုကျွန်တော်တခါတည်းစာဖွင့်ပြီးတော့ကျွန်တော်တခါတည်းပိတ်ချလိုက်တာပြီးတော့မှဒီဂျားရဲ့ပြန်နှိပ်မယ်နှိပ်ပြီးလို့ရှိရင်ဒီနေရာမှာကျွန်တော်တို့ကအင်္ဂလိပ်စလုံးအမျိုးအစားတစ်ခုပေါ့နော်အဲ့တော့အဲ့ဒီနေရာမှာ area black တွေရှိရ area bold တွေရှိမယ်ပေါ့နော်ဆိုတော့ဒီမှာအင်္ဂလိပ်စလုံးဆိုရင်တော့ကျွန်တော်တို့က site ကိုနည်းနည်းသေးပြီးမှရမယ်โอเคဒါဆိုရင်ဒီမှာဆိုရင်ကျွန်တော်ကြည့်ပါမယ်เนาะဒါဆိုရင်သူ့ကိုကျွန်တော်22ထားတယ်ဒီအင်္ဂလိပ်စာတော့ဒီမှာ16လောက်ထားတယ်ပေါ့နော်ဒါဆိုတကယ်လို့တန်ဖိုးတူတူပဲကျွန်တော်တို့ထားမယ်ဆိုရင်အင်္ဂလိပ်စလုံးကဒီမှာ16နှစ်တောင်မှဒီလောက်ရှိနေပြီဆိုရင်22ကျွန်တော်တို့ထားမယ်ဆိုရင်အကြီးဖြစ်သွားလိမ့်မယ်အဲ့အတွက်ကြောင့်ဒီမှာတန်ဖိုးကျွန်တော်နည်းနည်းလေး short လိုက်တာပြီးတော့နောက်ကပြန်နေပြီးအောက်တစ်ကြောင်းကျွန်တော်တို့ဆင်းလိုက်မယ်ဆိုတော့အောက်ကဆက်ရမယ့်စာတွေကိုကျတော့ကျွန်တော်တို့က16ပဲထားပေးရမှာဖြစ်တဲ့အတွက်16လေးကျွန်တော်တို့ရွေးလိုက်မယ်စလုံးအရွယ်အစားပေါ့နော်အဲ့တော့ဒီအောက်မှာကျွန်တော်တို့ကဇယားထည့်မယ်ပေါ့နော်ဇယားထည့်မယ်ဆိုရင် insert တွေကိုတွားမယ်ဒီမှာ table ဆိုတာရှိရဒီ table လေးတစ်ချက်နှိပ်မယ်ဗျပြီးတော့ဒီမှာ insert table လေးတစ်ချက်နှိပ်မယ်အဲ့တော့ဒီနေရာမှာကျွန်တော်ထည့်မယ်ဇယားလေးက2တိုင်နဲ့12တန်းပေါ့နော်ဆိုတော့ဒီနေရာမှာ column မှာကျွန်တော်2ရွေးမယ် number of row ဆိုတဲ့နေရာမှာ12ရွေးမယ်ပြီးတော့ကျွန်တော်တို့ okay တစ်ချက်နှိပ်မယ်ဒါဆိုကိုရွေးလိုက်တဲ့တန်ဖိုးတွေအတိုင်းပေါ့နော်ဇယားလေးတစ်ခုသူချပေးလိမ့်မယ်ဆိုတော့အဲ့နေရာမှာဇယားကိုထည့်ရကျွန်တော်တို့စာတွေအရင်ရိုက်လိုက်မယ်ပြီးတော့မှလိုအပ်တာကိုကျွန်တော်အကျဉ်းကျယ်လေးတွေပြန်ပြီးမှညှိမယ်ပေါ့နော်ဆိုတော့ဒီမှာဆိုရင်ကြည့်ကြည့်ပါ W02 16ဖြစ်နေပေါ့နော်ဆိုတော့အဲ့ဒီတိုင်းပဲကျွန်တော်တို့ဆက်ပြီးတော့ရိုက်ကြည့်ရတကယ်လို့ကိုကအင်္ဂလိပ်စာတွေပဲရိုက်ရမယ်တခြားစာတွေပဲကိုရိုက်ရမယ်ဆိုဒီမှာကိုက font တွေရွေးမယ်စလုံးအရွယ်စာတွေပြန်ပြင်ပေါ့နော်ဒါလိုအပ်တယ်လို့ပြင်ပြီးတော့ရိုက်ပေးလိုက်ရုံပဲဗျ
တော့တကွက်ဆင်းပြီးတော့မှကိုရိုက်မဲ့စာလေးကိုတန်းစီပြီးတော့ရိုက်သွားရုံပဲโอเคဒီနေရာမှာကျွန်တော်တခုပြောမှာကဒီတက်ကြွမှုနှစ်ပဲပေါ့နော်ပြီးလို့ရှိရင်မေကွန်းအမျိုးဆိုင်မေကွန်းဒီ၃ချောင်းကဒီမှာလဲကျွန်တော်တို့ဆက်ရိုက်မယ်ပေါ့နော်ဆိုတော့စာအတူတူပဲဖြစ်တဲ့အတွက်ဒါကိုကျွန်တော်တို့ copy ယူလိုက်မယ်ဗျဆိုတော့ဒီနေရာမှာတစ်ချက်စပြီးတော့နှိပ်မယ်ပေါ့နော်ဒီကနေနှိပ်ပြီးတော့ကျွန်တော်တို့ဆွဲသွားမယ်ဒီနောက်ဆုံးအထိပေါ့နော်ဆိုတော့ဒါလေးကိုကျွန်တော်ဆက်လက်ပေးလိုက်တဲ့သဘောပါဗျပြီးတော့ရင်တော့ဒီနေရာမှာ copy တစ်ချက်နှိပ်မယ်ပြီးတော့ဒီနေရာမှာကျွန်တော်ပြန်ပြီးခေါ်ထည့်မှာပေါ့နော်ခေါ်ထည့်မယ်ဆိုတဲ့ခါကျတော့ဒီမှာတစ်ချက်အရင်ဆုံးနှိပ်ပေးရမယ်ဗျပြီးတော့ကျွန်တော်ဒီမှာ paste တစ်ချက်နှိပ်လိုက်မယ်ဒါဆိုရင်ခုနကျွန်တော်တို့ select ပေးပြီး copy လုပ်တဲ့စာ၃ချောင်းကဒီမှာပြန်ပြီးတော့ပေါ်လာတာတွေ့ရမယ်အဲ့တော့နောက်တစ်ခုထပ်ခေါ်မယ်ဆိုရင်ဒီအောက်မှာပြန်နှိပ်မယ်ပြီးလို့ရှိရင် paste တစ်ချက်နှိပ်မယ်โอเคနော်ဒါကကျွန်တော်တို့ရိုက်မယ်ဆိုရင်လည်းရတယ်ဒါပေမဲ့ကျွန်တော်တို့စာအတူတူပဲဖြစ်တဲ့အပြင်ဘက်ခံပြီးတော့မရိုက်တော့ဘူးဒါကိုကျွန်တော်က copy လုပ်လိုက်တယ်ပေါ့နော်ပြီးတော့ဆိုရင်ဒီကောင်ကိုကျွန်တော်တို့ကဒီမြင်းချောင်းပေါ့နော်ဒီဇာတ်လေးကျွန်တော်တို့အချင်းကျယ်လေးတွေပြင်တော့မယ်ဆိုတဲ့ခါကျတော့ဒီဟာကိုတိုင်ပေါ့နော်ဒီတိုင်လေးကိုကျွန်တော်တို့များတင်လိုက်မယ်တင်လိုက်လို့ရှိရင်ဒီလိုနှစ်ဖက်ပြတဲ့များလေးပုံမယ်အဲ့ချိန်မှာနှိပ်ပြီးတော့ဒီဘက်ကိုဆွဲချုံလိုက်ပေါ့နော်ဒါဆိုရင်ကိုဒီဘက်ကိုကျင်းသွားတာကျွန်တော်တွေ့ရမယ်ပေါ့နောက်တစ်ခုကျွန်တော်တို့ရှိတာဒီဘာသာဆိုတဲ့နေရာမှာကျွန်တော်တို့ကဘယ်လိုလုပ်မလဲဆိုတော့အတိုင်းလေးတဲ့တိုင်းကျွန်တော်ထည့်ခြင်းတယ်ပေါ့နော်အတိုင်းလေးတဲ့တိုင်းထည့်ခြင်းတယ်ဆိုရင်ကျွန်တော်တို့ကဒီမှာ table တစ်ခုကျွန်တော်တို့ခေါ်ထည့်လိုက်ပြီဆိုရင်သူ့နောက်မှာ table 2ဆိုတာပါလာပေါ့နော်ဒီ table 2မှာ design နဲ့ layout နှစ်ခုရှိမယ်အဲ့ဒီ layout တွေကိုကျွန်တော်တို့တွားမယ်အဲ့ဒီမှာဆိုရင်ကျွန်တော်တို့ဘာရှိမလဲဆိုတော့ဒီ draw အုပ်စုထဲမှာဆိုရင် draw table ဆိုရှိမယ်ပေါ့နော်ဒီ draw table လေးတစ်ချက်နှိပ်ပဲဗျနှိပ်ပြီးတော့ပြီဆိုရင်တော့ဒီနေရာမှာပေါ့နော်ဒီအပေါ်ကနေနှိပ်ပြီးတော့မှအောက်ဒီဆွဲချလိုက်ပေါ့နော်ဒါဆိုရင်ဒီလိုမြင်းချောင်းကက်လန်လေးတစ်ခုတက်လာတာတွေ့ရမယ်ဆိုတော့အဲ့ဒီနေရာမှာတက်လာတဲ့မြင်းချောင်းကက်လန်လေးဘယ်လိုဖြစ်လဲဆိုတော့မြင်းအထူကြီးဖြစ်နေတယ်ပြီးတဲ့ခါကျတော့သူကဒီလိုနှစ်ထပ်မြင်းနေဖြစ်နေပေါ့နော်ဒါဆိုရင်ကျွန်တော်တို့အဆင်မပြေဘူးဗျကျွန်တော်တို့လိုချင်တာဒီလိုမြင်းအပါလေးပဲလိုချင်တာပေါ့နော်ဆိုတော့အဲ့ဒါကိုကျွန်တော်တို့ဘယ်လိုလုပ်ရမလဲဆိုရင်တစ်ချက်ကျွန်တော်တို့နောက်ပြန်ဆုပ်လိုက်ပဲပေါ့နော်ဒီလိုဒီပုံမှာဆိုရင် undo button လေးရှိမယ်ဒါလေးတစ်ချက်နှိပ်ပဲဒါမှမဟုတ် keyboard က control key ရဲ့ z နှိပ်ပေါ့နော်စာဒီ Microsoft မှာစာရိုက်တဲ့ခါကျရင်မှားလို့ရှိရင် control z နဲ့ကျွန်တော်နောက်ပြန်ဆုပ်လို့ရတယ်အဲ့အတွက်ကျွန်တော်ဒီမှာ control z တစ်ချက်နှိပ်မယ်ပေါ့ဒါမှမဟုတ်ဒီအပေါ်က undo button လေးတစ်ချက်နှိပ်မယ် okay ဒီနေရာမှာကျွန်တော်တို့ဘယ်နေရာမှာတော့ပြင်ရမလဲဆိုတော့ဒီသူ့ရဲ့ဒီ layout ရဲ့ရှေ့မှာကျွန်တော် design ဆိုတာရှိမယ်အဲ့ design tab တွေကိုကျွန်တော်တို့လာမယ်ဗျဒီနေရာမှာဆိုရင်ဒီမှာမြင်းချောင်းပုံစံလေးရဲ့ကျွန်တော်တို့ဒီမှာရိုးမြင်းချောင်းပုံစံပဲပြန်ရွေးပေးရမယ်အဲ့တော့ဒီမှာသူတက်မှတ်ထားတဲ့ site အတိုင်းပေါ့နော်ဒီမှာပေါ့ 0.5 ပေါ့နော်အဲ့လောက်ပဲရှိမယ်ဆိုတော့အဲ့ဒီမှာကျွန်တော်တို့ကဒီ drawing 2မှာကျွန်တော်ပြန်နှိပ်ပြီးတော့မှဆွဲကြည့်ပါဗျ okay ဒါဆိုရင်ကျွန်တော်လိုချင်တဲ့ဒီမြင်းချောင်းပုံစံလေးရလာမယ်ပေါ့နော်ဆိုတော့ဒါလေးကိုရိုက်ပြီးတော့ပြီးဆွဲပြီးတော့ပြီးဆိုရင်တော့ဒီနေရာကိုပြန်နှိပ်လိုက်ပါဗျရပြီဆိုရင်ကျွန်တော်တို့ကဘာလုပ်မလဲဆိုတော့ဒါကိုကျွန်တော်တို့အချင်းကျယ်ပြင်လို့ရတယ်နော်ကိုလိုအဲ့လိုပြင်လို့ရတယ်โอเคဒါဆိုရင်ကျွန်တော်တို့လိုချင်တဲ့ပုံစံလေးရလာပြီပေါ့နော်ဒီနေရာမှာကျွန်တော်တို့ကဘာရေးချင်တယ်လဲဆိုတော့ဒီဘာသာရပ်ပေါ့နော်ဘာသာရပ်တွေကိုကျွန်တော်တို့ကွက်လက်ထားမှာပေါ့ကွက်ဥမာမြန်မာဆိုမြန်မာအင်္ဂလိပ်ဆိုအင်္ဂလိပ်ပေါ့နော်ဒီမှာသူတို့ရေးဖို့အတွက်ဒါလေးကိုကျွန်တော်ထည့်ချင်လို့ဟုတ်ပြီပြီးတော့တဲ့ခါကျတော့ကျွန်တော်တို့ကဘာလုပ်မလဲဆိုတော့ဒီနေရာမှာဒီမေကုန်းဆိုတဲ့နေရာမှာပေါ့နော်မေကုန်းဆိုတဲ့နေရာမှာကျွန်တော်တို့ကစာကြောင်းမင်းကြောင်းလေးတွေကျွန်တော်တို့ကထည့်ပေးခြင်းတယ်ပေါ့ထည့်ပေးခြင်းတယ်ဆိုရင်တော့ alignment ကိုတော့ကျွန်တော်တို့ဒီမှာဘာယူရမလဲဆိုရင် left alignment ပဲဒါမှမဟုတ် justify ပေါ့နော်တစ်ခုနှစ်ခုတည်းတစ်ခုကျွန်တော်တို့ယူလို့ရတယ်ပြီးတော့ပြီဆိုရင်တော့မြင်းချောင်းလေးတွေကျွန်တော်တို့ဆွဲမယ်ပေါ့နော်မြင်းချောင်းဆွဲတဲ့နေရာမှာကျွန်တော်တို့က subscript ထည့်ပြီးတော့ကျွန်တော်တို့ဆွဲမယ်ဆိုရင်ပို့ပြီးတော့ကြည့်ကောင်းတယ်ဗျနော်ဒါပေမဲ့အဲ့နေရာမှာကျွန်တော်တို့ပုံလေးတစ်ပုံထည့်ကြည့်အောင်ပုံလေးတစ်ပုံထည့်မယ်ဆိုရင်ကျွန်တော်တို့ဘယ်လိုထည့်မလဲဆိုတော့ insert tab ထဲကိုကျွန်တော်တို့တောင်းမယ် symbol ဆိုတာလေးနှိပ်မယ် more symbol လေးနှိပ်မယ်ပုံလေးတွေရဲ့ဘက်မှာရှိတယ်ဆိုရင် wing ပေါ့နော် winding ဆိုပြီးတော့အပြည့်စုံရိုက်เสียမလို့ဗျ wing လို့ရိုက်ထည့်ပြီးတော့ enter ခောက်လိုက်ဒါဆိုရင်ဒီမှာ winding ဆိုတဲ့ဒီ font လေးပေါ်လာလိမ့်မယ်အဲ့ထဲမှာကိုလိုချင်တဲ့ပုံလေးပေါ့နော်ရှိလိမ့်မယ်ဗျကိုယ့်အောက်ရှာကြည့်ပေါ့နော်ဒါကကျွန်တော် example ပြတဲ့ပုံလေးပါဗျအဲ့ပြီးတော့တဲ့ခါကျတော့ဒီနေရာမှာဘာဖြစ်သွားလဲဆိုတော့ဒီမှာခုနကကျွန်တော်ကဒီ subscript ကြီးကိုကျွန်တော်တို့ထည့်ထားတဲ့ခါကျတော့ဒါရက်ဒီလိုဖြစ်နေပါတော့ဒါဆိုရင်ဒီ select ပေးမယ် subscript လေးပြန်ဖြုတ်ထားမယ်အဲ့တော့ရိုက်မဲ့စာဒီရှိရပဲရိုက်မယ်လေ
ပုံမှန်ဆိုတော့ဒီလိုရှိရမှာပေါ့နော်ခုနကျွန်တော် subscribe တစ်ချက်ထည့်ရမယ်ဆိုပြီးတော့ကျွန်တော်အဲ့စံမပြလိုက်တဲ့ခါကျတော့ဒီလိုဖြစ်တာပုံမှန်ဆိုတော့ဒီ subscribe ဘာမှမရှိသေးဘူးဘာမှမရှိသေးတဲ့အချိန်မှာကျွန်တော်ပုံလေးကိုတွတ်ထည့်ရမယ်ထည့်လိုက်ပြီဆိုရင်ဒီလိုမျိုးလေးရလာလိမ့်မယ်ရပြီဆိုမှကျွန်တော်ကမြင်ကြောင်းလေးတွေဆွဲမယ်ပေါ့နော်မြင်ကြောင်းဆွဲမယ်ဆိုတဲ့ခါကျမှပဲကျွန်တော်တို့ဒီမှာ speed တစ်ချက်ချလိုက်မယ်ချပြီးပြီဆိုရင်ဒီမှာ subscribe လေးကျွန်တော်တစ်ချက်ထည့်ပြီးလို့ရှိရင်တော့ဒီမှာကျွန်တော်တို့ဒီလိုမြင်းရှည်လေးတွေဆွဲမယ် okay keyboard ကအနှုတ်ကီးလေးကျွန်တော်တို့နှိပ်မယ်ဆိုရင်ဒါမျိုးလေးထွက်လာမှာပေါ့နော်ပြီးတော့ရင်တော့ကျွန်တော်တို့ကအောက်တစ်ချောင်းဆင်းမယ်အောက်တစ်ချောင်းဆင်းပြီးလို့ရှိရင်တော့ဒီစာကြောင်းတွေအတူတူပဲပေါ့နော်အတူတူပဲကိုကျွန်တော်ထည့်မှာအဲ့အတွက်ကြောင့်ဘယ်လိုလုပ်အောင်လဲဆိုတော့ဒီစာတွေကို select ပေးလိုက်မယ်ဒီတစ်ချောင်းပေါ့နော်ဒီတစ်ချောင်းကိုကျွန်တော်က select ပေးလိုက်မယ်ပြီးတော့ကျွန်တော်ဒီမှာ copy လေးတစ်ချက်နှိပ်မယ်နှိပ်ပြီးတော့ရင်တော့ခုနကကျွန်တော် enter ခောက်ထားနော်ဒီအောက်ကိုကျွန်တော်ဆင်းလာတစ်ချက်ပြန်နှိပ်မယ်နှိပ်ပြီးလို့ရှိရင် paste နဲ့ခေါ်မယ်ဒီကပြောချင်တာကဒီစာကြောင်းကိုကျွန်တော်က copy လုပ်ပြီးတော့မှအောက်စာကြောင်းတွေကိုကျွန်တော်ကထက်ထည့်သွားတာပေါ့နော်အဲ့လိုလေးပဲဗျပြီးတော့အောက်တစ်ချောင်းဆက်ဆင်းမယ် paste တစ်ချက်နှိပ်မယ်အောက်တစ်ချောင်းဆင်းမယ် paste တစ်ချက်နှိပ်မယ်ကျွန်တော်ကလိုချင်တာ9တန်းဆို9တန်း6တန်းဆို6တန်းပေါ့နော်အခုထည့်ချင်တယ်လို့ထည့်အဲ့တော့ကျွန်တော်ဒီနေရာမှာပုံလေးထည့်ပြထားတယ်တကယ်လို့ကိုကပုံမလိုအပ်ဘူးဆိုရင်လည်းပုံမထည့်တယ်ပေါ့နော်မြင်ကြောင်းလေးပဲကျွန်တော်ဆွဲပြီးတော့ copy လေးတွေလုပ်သွားရုံပဲ okay 1နဲ့3 4 5 6ပေါ့နော်ဆိုတော့ example အနေနဲ့ကျွန်တော်ဒီမှာ6ကြောင်းပေါ့နော်6ကြောင်းပဲကျွန်တော်ထားလိုက်မယ်ပေါ့ပြီးတော့တဲ့ခါကျတော့ဘာလုပ်မလဲဆိုရင်ကျွန်တော်တို့ဒီဟာဒီအကုန်လုံးတစ်ခါ select ပြန်ပေးလိုက်မယ်ပြီးတော့ခုန copy ယူမယ်ကျွန်တော်တို့ဒီအောက်မှာဒီမေကွန်းဒီအတန်းမှာပေါ့နော်တစ်ချက်ပြန်နှိပ်မယ်နှိပ်ပြီးလို့ရှိရင်တော့ paste တစ်ချက်နှိပ်မယ် okay ဒါဆိုရင်ဒါမျိုးလေးကျွန်တော်တို့ရလာမယ်ပြီးတော့ဒီအောက်ကလည်းအဲ့တိုင်းပဲကျွန်တော်တို့ paste တစ်ချက်နှိပ်မယ်ဒါဆိုရင်ပုံလေးကအစားလေးကဒီလိုလေးဖြစ်လာပြီပေါ့နော်ဆိုတော့ကျွန်တော်တစ်ချက်ပြီးတော့ခြုံကြည့်လိုက်မယ်ဆိုရင်ကျွန်တော်လိုချင်တဲ့ပုံစံလေးကဒီလိုမျိုးလေးတော့ဖြစ်လာပြီပေါ့ဖြစ်လာပြီဆိုရင်ကျွန်တော်တို့ဒီအောက်ဘက်မှာစာရွက်တွေအများကြီးပို့သေးတယ်ပို့သေးတဲ့ခါကျတော့ကျွန်တော်ဘာလုပ်လို့ရလဲဆိုရင်ဒီဇရာခွက်တွေကိုကျွန်တော်ကချဲ့လို့ရတယ်နော် okay အဲ့အကွက်တွေကိုကျွန်တော်တို့ချဲ့ဖို့တော့ကဘယ်လိုလုပ်မလဲဆိုရင်ဒီခေါင်းစဉ်တစ်ချောင်းပေါ့နော်ခေါင်းစဉ်တစ်ချောင်းမပါဘဲနဲ့ကျွန်တော်တို့ကဒီအောက်ကနေစပြီးတော့မှဒီထိပေါ့နော် okay အဲ့ထိကိုကျွန်တော်တို့ဆက်လက်ပေးရမှာဆိုတော့ဘယ်လိုလုပ်ရမလဲဆိုရင်ဒီမှာအကုန်လုံးမြင်အောင်ကြည့်လိုက်ပေါ့နော်အကုန်လုံးမြင်အောင်ခြုံတာချဲ့တယ်လို့ကြည့်ဒီလိုမျိုးတွေခြုံချဲ့ကြည့်လိုက်နော်ခြုံတာချဲ့တယ်လို့ကြည့်လိုက်ပြီးတော့ခါကျတော့ဘယ်ကနေစမလဲဆိုရင်ဒီသင်ခန်းစာအမည်ဆိုရယ်ဒုတိယတန်းကနေစပြီးတော့မှဒီအောက်ဆုံးထိကျွန်တော်တို့ mouse နဲ့နှိပ်ပြီးတော့ဆွဲလာခဲ့မယ်ဒါဆိုရင်ဒီအတန်းတွေအောက်ကအတန်းတွေအကုန်လုံးကိုသွားဒီလို select ဝင်တော့တွေ့ရမယ်ဆိုတော့အဲ့နေရာမှာကျွန်တော်တို့ကဘာလုပ်မလဲဆိုရင်စာရွက်တည့်ရလို့မြင်ရတစ်ချက်တော့အရင်ခြုံထားပါတော့ခြုံထားဘာလို့ဆိုတော့ကျွန်တော်တို့ကဒီဇရာကိုဒီအပေါ်အောက်အချင်းကျဲတွေကျွန်တော်တို့ပြင်ပါအဲ့အတွက်ကြောင့်ကိုကတန်ဖိုးပေးတာများသွားတယ်ဆိုရင်နောက်တစ်ရက်ကူးသွားမှာပေါ့နော်အဲ့လိုမျိုးဖြစ်မှာဆိုလို့ကျွန်တော်တစ်ချက်ဒီတရွက်ကိုအကုန်လုံးမြင်အောင်ကျွန်တော်ခြုံခိုင်းထားတာပြီးပြီဆိုတော့ပြသွားမယ်ဆိုတော့ကျွန်တော်layoutဒီlayout ထဲကိုသွားမယ် layout ထဲမှာကျွန်တော်ဒီမှာဘာရှိမလဲဆိုတော့ဒီ cell size ဆိုတဲ့အုပ်စုပေါ့နော်ဒီအုပ်စုထဲမှာဆိုရင်ကျွန်တော်ဘာရှိမလဲဆိုဒီ height ဆိုရရှိမယ် height ဆိုတဲ့ဟာလေးမှာကျွန်တော်ကအခု 0.59 လို့ပေါ်တာပေါ့နော်ဒါကိုကျွန်တော်က0.6 okay နော် 0.6 လောက်ပြင်လိုက်မယ်ဒါပုံရင်ကိုကတန်ဖိုးလေးတွေတိုးပြီးရိုက်ကြည့်ပေါ့နော်တန်ဖိုးလေးတိုးခုနကကျွန်တော်ဇရာစာရွက်တစ်ဝက်လောက်ပဲရှိတယ်ဒီမှာပေါ်နေတဲ့တန်ဖိုးတန်ဖိုးလေးတွေတိုးကြည့်လိုက် okay နော်ဒါဆိုရင်ဒါမျိုးလေးတွေကျွန်တော်တို့အကျေကြီးဖြစ်လာတော့တွေ့ရမယ်အဲ့တော့ဒီမှာတော့ကျွန်တော်ခုနတန်ဖိုး 0.6 ဆိုပြီးရိုက်ထည့်လိုက်တော့ကွက်တီဖြစ်သွားတာပေါ့နော်တကယ်လို့ကိုကလိုအပ်သေးတယ်ဆိုရင်ထပ်ပြီးတော့မပြင်မယ်ပို့သွားရင်တော့ပြန်လျှော့မယ်ပေါ့ဒီဆက်လက်ကြီးတော့ပြုတ်လို့မရပါဘူးနော်ဆက်လက်ကြီးအခုဒီဆက်လက်ဝင်နေတဲ့အချိန်မှာပဲကျွန်တော်တို့ပြင်လို့ရမှာ okay ပြီးသွားပြီဆိုရင်ကျွန်တော်တို့ကဘာလုပ်မလဲဆိုတော့ဒီနေရာမှာတစ်ချက်ကျွန်တော်တို့တည်ထားမိတာကဒီစတုထတန်းပေါ့နော်ဒီအကွက်လေးနည်းနည်းကျင်းနေတယ်ပေါ့ကျင်းနေတယ်ဆိုရင်ဒါလေးကိုကျွန်တော်တို့နည်းချဲ့မယ်ချဲ့ဖို့တော့ကသူ့အောက်ကမြင်ချောင်းလေးကျွန်တော်တို့များတင်လိုက်မယ်ပေါ့နော်များတင်ပါလို့ရှိရင်တော့အဲ့လိုနှစ်ဖက်ပြတယ်များလေးပေါ်ပြီဆိုရင်နှိပ်ပြီးတော့ကျွန်တော်တို့အောက်ဘက်ကိုနည်းနည်းလေးဆွဲချလိုက်မယ်ဗျ okay နည်းနည်းလေးချဲ့လိုက်တာပေါ့နော်ဒီအောက်မှာပြန်ကြည့်ပါနောက်စာရွက်ကူးသွားတာမရှိဘူးဆိုတော့အဆင်ပြေတယ်ပေါ့ okay ပြီးတော့တဲ့ခါကျတော့ဘာလုပ်မလဲဆိုရင်ဒီနေရာမှာကျွန်တော်တို့ကဒီစာတွေပေါ့နော်ဒီစာတွေအကုန်လုံးကျွန်တော်တို့ select ပေးမယ်ဆိုတော့ select ပေးတာဘယ်လိုပေးရမလဲဆိုတော့ခုနလည်းကျွန်တော်ပေးပြီးသားเนาะပြောပြပြီးသားအခုဒီပထမတစ်ကြောင်းကနေစပြီးတော့မှနှိပ်ပြီးတော့ကျွန်တော်အောက်ဆုံးစာကြောင်းဒီဆွဲချပါလိုက် okay ဒါဆိုရင်ဒါကို select ပေးလိုက်တာပေါ့နော်အဲ့ select ပေးပြီးသွားပြီဆိုတော့ကျွန်တော်တို့ဘာလုပ်ချင်တာလဲဆိုတော့အခုဒီစာတွေကဒီမှာကျွန်တော်အကွက်အကြီးတွေကျွန်တော်တို့လုပ်ထားတယ်ဒီစာတွေရဲ့ဒီအပေါ်နာလောက်မှာကတ်နေတယ်ပေါ့နော်ဒါကိုကျွန်တော်အဲ့ဒီနေရာမှာမထားခြင်းဒီအလေအကွက်ရဲ့အလေတက်တဲ့ကိုကျွန်တော်ထားခြင်းတယ်ဆိုတော့ဘယ်လိုလုပ်ရမလဲဆိုရင်alignment ပြင်တယ်လို့ခေါ်တာပေါ့နော် alignment ပြင်တဲ့နေရာမှာကျွန်တော်တို့ကဒီရှေ့ရဒီ home တက်ထဲမှာဆိုရင် paragraph ရှိမယ် paragraph ထဲမှာကျွန်တော် alignment ၄ခုရှိရပါတော့ဒီက alignment ကသူကဘယ်အလေညာရယ် justify ထားပဲရှိမှာအခုကကျွန်တော်တို့ပြင်မှာ table နဲ့ပတ်သက်ပြီးတော့ကျွန်တော်တို့ပြင်မှာဖြစ်တဲ့အတွက် table နဲ့ပတ်သက်တာဒီမှာ design နဲ့ layout နှစ်ခုရှိမယ်ဆိုတော့အဲ့နေရာမှာအခုလို select ပေးထားတဲ့အချိန်မှာဆိုရင်
ကျွန်တော်တို့မှာဒီ alignment ဆိုတာအုပ်စုရှိမယ်နော် layout ထဲက layout ထဲ alignment ဆိုတာအုပ်စုရှိမယ်အဲ့အုပ်စုထဲမှာဆိုရင်ဒီမှာ alignment 6ခုရှိမယ်6ခုရှိတယ်ဆိုရင်အဲ့6ခုရဲ့အလဲတစ်ခုကဒါဇယားခွက်ကိုအလဲပို့တဲ့ဟာပဲနော်ဇယားခွက်ထဲရှိတဲ့ပုံဖြစ်ဖြစ်စာဖြစ်ဖြစ်အလဲကွက်တီပို့တဲ့ဟာပေါ့နော်ဒါလေးကျွန်တော်တစ်ချက်နှိပ်မယ်ဗျနှိပ်လိုက်လို့ရှိရင်ဒီမှာဆက်လက်ပေးထားတဲ့စာတွေကဒီအကွက်ရဲ့အလဲတဲ့ကိုရောက်လာတော့တွေ့ရမယ်ပေါ့နော်โอเคဒါဆိုရင်ဒီထီကိုနားလည်မယ်လို့ထင်ပါတော့ကျွန်တော်ထပ်ပြီးတော့ဘာလုပ်မလဲဆိုရင်ဒီတစ်ခါမှာတော့ဒီမှာ color လေးကျွန်တော်ထည့်မယ်ပေါ့နော် color လေးထည့်မယ်ဆိုရင်ဒီ3ခွက်ပေါ့3ခွက်ကိုကျွန်တော် color တစ်ခုထည့်ခြင်းနေဆိုရင် select ပေးလိုက်မယ် select ပေးပြီးဆိုရင်ကျွန်တော်တို့ဒီ home တက်ထဲကိုသွားမယ် home တက်ထဲမှာဆိုရင်ဒီမှာ paragraph အုပ်စုထဲမှာဒီ shading ဆိုတာရှိရပါတော့ဆေးပုံးလေးရှိတယ်အဲဆေးပုံးပေးရများလေးနှိပ်မယ်ပြီးလို့ရှိရင်ကိုကြိုက်တဲ့ color ထည့်ဖို့โอเคเนาะဒါမျိုးရမယ်ဒီဘက်ဘက်ချက်ကိုကထည့်ခြင်းနေဆိုရင်လည်းထည့်ပေါ့เนาะမထည့်ခြင်းဘူးဆိုရင်လည်းမထည့်ဘူးပေါ့ဒါကျွန်တော်တို့ထည့်တယ်ဆိုတာဒီမှာဒီခေါင်းစဉ်တည်တာကိုကျွန်တော်ထည့်လိုက်တာပေါ့เนาะပြီးတော့တဲ့ခါကျတော့ဒီဘက်ကရှိတဲ့အကွက်တွေကိုလည်းအကုန်လုံးဒီတိုင်းပဲကျွန်တော်တို့ select ပေးလိုက်မယ်ပြီးတော့ဒီဆေးပုံးလေးနဲ့ဒီခေါင်းစဉ်မှာရှိတဲ့အရာတွေနည်းနည်းဖြော့တဲ့ဟာပေါ့เนาะဒါလေးကိုကျွန်တော်တို့ထည့်လိုက်မယ်โอเคဒါဆိုရင်ကျွန်တော်ပြန်ပြီးတော့မှကြည့်မယ်ဆိုရင်ကျွန်တော်ရဲ့စာတန်မျိုးလေးတွေရလာလိမ့်မယ်โอเคဒါဆိုရင်တော့ဒီလေးချင်းကတော့ဒီလောက်ပဲပေါ့နော်ဆိုတော့ဒီလေးချင်းကကျွန်တော်အချင်းချင်းပြန်ပြီးတော့မှပြောပြမယ်ဆိုရင်ဘာတွေပါမလဲဆိုတော့ဒီကတော့ကျွန်တော် table ရိုက်သွားတာပါနော် table ရိုက်တဲ့နေရာမှာကျွန်တော်ကဇယားကိုကိုလိုအပ်တဲ့အတန်းလေးတိုင်းရေးတို့တိုင်းကျွန်တော်တို့ခေါ်မယ်ခေါ်ပြီးတော့ဆိုတော့အထက်ထက်ရှိတဲ့စာတွေကိုကျွန်တော်တို့ရိုက်မယ်ပေါ့ရိုက်ပြီးတော့ဆိုရင်တော့ဇယားခွက်ကိုအချင်းချင်းကိုလိုအပ်တယ်လို့ညှိမယ်ဒီနေရာမှာတစ်ချက်ပို့သွားတာကဒီမှာကျွန်တော်တို့ကဒီလိုမြင်ကက်လန်လေးကျွန်တော်ထပ်ထည့်မယ်ဆိုရင်ဘယ်လိုထည့်ရမလဲပေါ့နော်ခုနကကျွန်တော်ပြောခဲ့ပြီးသားအားလေးတွေပို့လာမယ်နောက်ပြီးတဲ့အခါကျတော့ဒီဇယားတွေကိုအချင်းချင်းညှိရတဲ့နေရာမှာတန်ဖိုးအတိအကျပေါ့နော်တန်ဖိုးအတိအကျပြင်မယ်ဆိုရင်ကျွန်တော်တို့ဘယ်လိုပြင်ရမလဲပေါ့အားလေးတည်သွားမယ်နောက်တစ်ခုကကျွန်တော်တို့ဘာရှိရမလဲဆိုတော့ဒီနေရာမှာကျွန်တော်တို့ဒီလိုပုံလေးထည့်ရပါဘောနော်ပုံလေးတွေကျွန်တော်တို့ဘယ်လိုထည့်ရမလဲပေါ့အားလေးတည်သွားမယ်နောက်ပြီးတော့ဒီမှာစာအတူတူတွေစာတူနေတဲ့စာတွေကိုကျွန်တော်တို့ထက်ကမရိုက်ဘဲနဲ့ဘယ်လိုပွားယူရမလဲပေါ့နော်အားလေးတည်သွားမယ်ပြီးတော့ဒီမြင်ညောင်းပေါ့နော်ဒီမြင်ညောင်းလေးဆိုရင်လည်းအတိုင်းပဲဒီတစ်ခွက်နဲ့တစ်ခွက်ကအတူတူပဲလေအတူတူပဲဖြစ်တဲ့အတွက်ကျွန်တော်တို့ကတစ်ခါနှစ်ခါအဲ့လိုမျိုးမရိုက်ဘူးเนาะမရိုက်ဘဲနဲ့ကျွန်တော်တို့တစ်ခါပဲရိုက်ထားတယ်ရိုက်ပြီးတော့အဲ့ဒါကိုကျွန်တော်တို့ copy လုပ်ပြီးတော့ကျန်တဲ့နေရာမှာတွားပြီးတော့မှထည့်လိုက်တဲ့ပုံစံလေးတွေပေါ့เนาะအဲ့လေးတည်သွားမယ်ဆိုတော့အဲ့ဆိုရင်ဒီဗီဒီယိုလေးကြည့်ပြီးတော့မှဒီလေ့ကျင့်ခန်းလေးအားလုံး like လုပ်နိုင်မယ်ထင်ပါတယ်ဗျကျေးဇူးပါ